မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNI ရဲ့မေလ9ရက်နေ့အဇန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ6မီတာ19.3မှခွန်သုံးမိကာဟက်စမာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါ ဒီဒတဲ့တွေတဲမှာတော့ထိုင်းနေဆက်မြရီမြို့ပြင်မဲကနယ်ဒိတာကိုလက်လက်ကြီးပြခတ်မှုနဲ့လေရင်ဘုံကျဲမှုတွေကြောင့်ဘာသာရေးအဆောက်အုံတွေလူနေအိမ်တွေပျက်စီးမှုပို့ပြီးတော့များလာနေပါတယ်။ရှန်ကရနေဆက်တလျှောက်မှာရှိတဲ့ဖဲခုံမိုးပြင်းနဲ့ပင်လောင်းမြို့နယ်ဘက်မှာတော့စစ်ကောင်စီတက်ကနေရော့ညပါဝီဟင်ကနေဘုံကျဲတိုက်ခိုက်နေပါတယ်။ တဲ့င်းလွာတွေတဲမှာတော့ရခိုင်မြောက်ပိုင်းမောင်တော်မှာစစ်ကြံပုံဒီပောက်ကွဲတဲ့အတွက်ဘသူတွေထိခိုက်သွားပါသလဲ။ရှမ်းလက်နက်ကင်နှစ်ခွဲရဲ့ပဋိပကအတွင်မှာရွာအုပ်ချုပ်ရေးမှူးတွေကိုဘယ်လိုမျိုးတက်ရောက်မှုရှိနေပါသလဲဆိုတာနဲ့စစ်အာဏာသိမ်းပြည်နောက်ဟိုဘက်ဒီဘက်တက်ဖြတ်တဲ့အထဲမှာအရက်သားတွေဘလောက်အထိတေဆုံးသွားပြီလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်သွားမှာပါ။ အရင်မြင်တဲ့မြဝတီမြို့ပြမဲ့ကနေဒေတာဘက်ကိုစစ်ကောင်စီတပ်ကလီကြောင့်တဲ့ဘုံကျဲတိုက်ခိုက်မှုနဲ့ကြည်ပိတ်ခတ်မှုတွေကြောင့်ပါတာရဲ့အဆောက်အုံနဲ့တရခဏ်နေရင်ထိခိုက်ပျက်စီးမှုတွေတနေ့တက်တနေ့ပုံပုံများပြားလာနေပါတယ်မြဝတီမြို့ပြမဲ့ကနေဒေတာဘက်ကိုစစ်ကောင်စီကနှိမ်ယော်ညပါတိုက်ခိုက်မှုလှောက်ဆောင်နေတယ်လို့ကေမြူတာလို့မြောက်ရီတတ်မတော် KNL ပူပေါင်းတပ်ပကတတိယရင်မေကလည်း KIC ကိုပြောပါတယ်စစ်ကောင်စီတပ်ကဖျက်အာပြင်နှစင့်ွယ်လေးနဲ့ကြီးတွေလီရင်တဲ့ဘုံကျဲတိုက်ခိုက်တာတွေထိုင်းနိုင်ငံထုတ်လျင်ဘုံ လေအသုံးပြုပြီး AB လသလလုံးဤပါလှုပ်ဆောင်တိုက်ခိုက်မှုအတွင်းအရက်သားနေအိမ်ထိခိုက်ပျက်စီးမှုပုံပုံများပြားလာနေတာဖြစ်တယ်လို့အဲ့ဒီရေမေကာဆက်ပြောပါတယ်။ရှန်ကရနေဆက်ဒေတာတခြားမှရှိတဲ့ဖေခုံမိုးပြဲနဲ့ပင်လောင်းမြို့နယ်တွင်ဗတ်မှာတော့စစ်ကောင်စီတပ်ကနေရညပါဝေဟင်ကနေလေရင်တဲ့ဘုံကျဲတိုက်ခိုက်နေပါတယ်။ မနေ့ကညနေ၄နိုင်ခွဲကစပြီးည၈နိုင်ဝင်ကျင်အထိပင်လောင်းဖဲ့ကုံနယ်စက်တယောက်မှရှိတဲ့ရွာရဲ့ဘက်ကိုစစ်ကောင်းစီကတိုက်လီရင်လေးစီးနဲ့ ပေါင်900ဘုံနှလုံးကျဲချခဲ့တဲ့အပြင်အသေးစားဘုံတွေကိုလည်းအဆက်မပြတ်ကျဲချတိုက်ခိုက်နေတယ်လို့ဒေတာကန်တယောက်ကရှမ်းတန်တော်စင်ကိုပြောပါရတယ်။ဒေတာကန်တွေရဲ့ပြောပြချက်အရစစ်ကောင်စီကကျဲချလိုက်တဲ့ပေါင်900ဘုံကတောင်စလုံးရွာတွေကိုခြေရောက်ခဲ့ပြီးနေအိမ်တလုံးမီးလောင်သွားတဲ့အပြင်တခြားအနီးနားမှာရှိတဲ့အိမ်တွေလည်းထိခိုက်ပျက်စီးသွားတယ်လို့ဒေတာကန်တွေကပြောပါရတယ်။ တနင်္လာရီတိုင်းတိုင်တိုင်တက်ကြီးပုတ်ပင်မြို့နယ်ပြည်ကြီးမှတိုင်မြို့ရှစ်စစ်ကောင်စီစစ်ပက်လုံးချုပ်ရေတပ်ဖွဲ့စားရဖားယုံကိုရောက်တိုက်ခိုက်ခံရမှုမှာကင်းဆောက်နေတဲ့ပြီးတုစစ်တဦးတည်ဆုံပြီးတနတ်တလက်ဒင်းစီရမိခဲ့တယ်လို့ပုတ်ပင်မြို့နယ်ပြီးတုကကွယ်ရေတပ်ဖွဲ့ကမေလ၄ရက်နေ့ကထုတ်ပြန်มาတယ်စစ်ကောင်စီစားရဖားယုံကိုပြီးတုကကွယ်ရေတပ်မှတော်ကော့တောင်းခရိုင်အမတ်တစ်တိုက်ရင်နဲ့ frying star ပုတ်ပင်ပကဖအဖွဲ့ကမေလ၄ရက်နေ့မနေ့၆နိုင်ချင်းလောက်တော့ကဝန်ရောက်တိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုကြောင့် စောင့်နေတဲ့စစ်ကောင်စီဩစာခံပြည်သူ့စစ်အဖွဲ့နဲ့နှစ်ဖက်ပြိုင်လံပစ်ခတ်မှုအချိန်မိနစ်20နီးပါးဖြစ်ပွားခဲ့တာဖြစ်ပါတဲ့တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်ပြည်ကြီးမန္တိုင်မြို့ရှိပြည်သူ့စစ်ကောင်ဆောင်ဦးကြီးဝင်းကိုနေရင်တွင်ဝင်ရောက်စီးနင်းဆင်ထွက်ပြေးလွမြောက်သွားတဲ့အတွက်တနတ်တလဲနဲ့ကြီစံတချို့သိမ်းဆည်းရမိခဲ့တယ်လို့လည်းထုတ်ပြန်ထားပါရဲ့ ကချင်ပြည်နယ်ပူတာအိုမြို့နယ်ဖမကြီးရွာမှာရှိတဲ့ဖမချောင်းမှာဆက်ရညာကြီးတွေနဲ့ရွှေတူးဖို့နေတာကိုအ мян ဆုံးရပ်တန့်ပီးစေလိုတယ်လို့ဒေသခံတွေကတောင်းဆိုနေကြပါတယ်မြကျိနာပူတာအိုကာလန်ဘေးမှာရှိတဲ့ဖမကြီးရွာဖမချောင်းတစ်လျှောက်မှာတော့2022ခုနှစ် နိုဝင်ဘာလဆပြီးတော့လုပ်ငန်းရှင်တချို့ ਨੇ ရက်ကြီးတာဝန်ခံတွေကြသဘောတူညီမှုရယူပြီးတော့လေလာတာရွှေတူဖော်ခွင့်ပေးထားတာဖြစ်ပါတယ်။သဘောတူညီထားတဲ့သက်မှတ်ကာလကိုကျော်လို့နေပေမဲ့ရွှေတူဖော်မှုတွေကဆက်လက်လौဆောင်နေကြတဲ့အတွက်အ мян ဆုံးရက်တန့်ပေးဖို့ဒီသက္ကံတွေကတောင်းဆိုနေကြတာဖြစ်ပါတယ်။ဒီဖမချောင်းဟာဖမကျေးရွာအုပ်စုဝင်ပြည်သူတွေအတွက်တော့တောက်သုံးရည်နဲ့လရိုက်ဆိုင်ပြိုရေးကဏ္ဍအတွက်အ திக အားထားရတဲ့ချောင်းဖြစ်ပေမဲ့အခုတော့ရွှေတူဖော်မှုတွေကြောင်းချောင်းရည်ညံ့ညမ်းပြေ စီးတာတွေဖြစ်နေရလို့တောက်တုံးရဲ့အခက်အခဲတွေကြုံတွေ့နေကြရတာဖြစ်ပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချိန်ည9:15မိနစ်ကနေည9:00အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတင်ဆက်ရော်တွေကိုတင်ဆက်ပြီးတော့မှာပါရခိုင်ပြည်နယ်မြောက်ပိုင်းမောင်တော့ကဝဂျင်းရွာမှာစစ်ကြံဗုံဒီဟောင်းတလုံးပောက်껜ရတဲ့အတွက်လင်းနေအရွယ်ကလေးငယ်တယောက်ပွဲချင်းပြီးတေဆုံသွားခဲ့ပါတယ်အသေးစိတ်ကိုတော့နရင်ဂျရာတဲ့ရင်ဌာနအေးမြခင်ကတင်ပြပေးဖို့ထားပါတယ်ဝဂျင်းလို့ခေါ်တဲ့မျိုးကြီးရွာမှာစစ်ကြံဗုံဒီဟောင်းတလုံးပောက်껜မှုဖြစ်ပေါ်ခဲ့တဲ့အတွက်လင်းနေအရွယ်မျိုးကလေးငယ်မောင်ပိုင်းဝေးတေဆုံခဲ့ရပါတယ် အ <laughs> ဲ့ဒီကလေးငယ်ဟာမေလ3ရက်နေ့ည e နေ4:00လောက်ကသူ့ရဲ့အိမ်ထဲပေးတရားလောက်ဝေးတဲ့တောစင်းမှာဆော့ကစားနေရင်းစစ်ကြံပုံသေးဟောင်းကိုတွေ့ပြီးအင်ကိုကောက်ယူခဲ့တာအိမ်ရဲ့လေကားရင်းမှာပုံသေးဟောင်းနဲ့ဆော့ကစားရတာနဲ့ပောက်ကွေးမှုဖြစ်ပေါ်ပြီးတင်ဆောင်ခဲ့ရတာဖြစ်တယ်လို့ဝက်ချင်းစရာတော်ကအခုလိုမိန်ပါနဲ့လေလောက်မှာအေးရှောင်းစော်အထုပ်ပိုင်းလားအင်ဘွန်းဆရာကကြားရရှိခဲ့ပေါူလာမိန်မသိအေးရှောင်းသတ္တုတို့ဒီဒီကြီး၄ :00 ခွဲလောက်မှာစစ်လက်ကြံပုံသေးဟောင်းကိုယူလာကစားရင်းဖြစ်ကြတာ တိရသိလိုမျိုးလေအဲ့ဒါကိုကံပြီးခုတ်က za ရင်လေကားတက်တာမှတခါတည်း क्वे ပြီးဘဲဘက်ကဆိုလက်ရောခြေပါရှင်မဲ့တူပါအကုန်ထီးသွားတယ်쟤네ကလေးတွေကတော့ဘာမှမဖြစ်သွားဘူး쟤네ဆိုလို့မထီးလဲတေဆုံးတော့တဲ့ကလေးငယ်ကိုမနေ့ကမနေ့ပိုင်းကရွာတော့တံမှာတကျောလိုက်ပြီးဖြစ်တယ်လို့သိရပါသေးရှင် အဲ့ဒီစစ်ကြံပုံသင်ဟောင်းဟာပြီးခဲ့တဲ့2022ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့ရခိုင်တပ်တော် AE နဲ့စစ်ကောင်စီတို့ရဲ့တကြောပြန်တိုက်ပွဲတွေအတွင်ကြန့်ရှိခဲ့တဲ့လက်ကြံပုံသင်ဟောင်းဖြစ်နိုင်တယ်လို့သေတခန့်တွေကပြောပါ ware ။မောင်တော်မြွန်းနယ်ဝက်ချင်းကြီးွာနယ်ရန်အောင်မြေကြီးွာအကြတောင်းတဲ့ဟာရခိုင်တပ်တော် AE နဲ့စစ်ကောင်စီတို့2022ခုနှစ်ရဲ့တကြောပြန်တိုက်ပွဲတွေဖြစ်ပွားခဲ့တဲ့နေရာလေးဖြစ်ပါရယ်။အဲ့ဒီတိုက်ပွဲအထက်ကလက်နေကြီးကြီးကြားတဲ့ရန်အောင်မြေကြီးွာမှာနေအိမ်၄လုံးီးလောက်ပြည်စည်သွားခဲ့ပါသေးတယ်။ လက်ရှိမှာအဲ့ဒီခြေဝါအနေဝံကျင်ကဆစ်လက်နဲ့အကျွင်းကျံတွေကိုအသက်အနည်းစိုးရင်ရတဲ့အတွက်ကြောင့်အ мян ဆုံးရှင်းလင်းပြစ်ချင်းတယ်လို့ခြေဝါသားတွေကပြောပါရယ်။ရခိုင်မှာရာရီအဖြစ်ခက်ရက်စေးထားပြီးရနောက်ပြီးခဲ့တဲ့တိုက်ပွဲတွေဖြစ်ပွားခဲ့စဉ်ကထောင်းထားတဲ့မှိုင်းနဲ့ဆစ်လက်နဲ့အကျွင်းကျံပြည်စီတွေကြောင့်ရွာအနေနာဝံကျင်နဲ့တော်တောင်တွေမှာခင်းရှားကိုင်းထောင်သွားတဲ့စေကျော်သက်အွယ်ကလေးငယ်9ဦးအပါအဝင်သေဆုံးသူ9ဦးနဲ့ဒဏ်ရာရရှိသူ14ဦးထိရှိလာနေပါရယ်။ ရှမ်းလက်နက်ကင်တက်ဖွဲ့နှစ်ဖွဲ့ရဲ့ပဋိပက္ခတွေအကြားမှာရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲမြို့နယ်ကအရက်သားပြည်သူတွေဖန်ဆီးခံရမှုတွေရှိလာနေပါတယ်။အရက်သားတို့ခြို့ကိုရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSSSSA နဲ့ပတ်သက်တဲ့ဆိုပြီးရှမ်းပြည်တိုးတက်ရေးပါတီ SSPPSSA တက်ဖွဲ့ကဖန်ဆီးစစ်ဆေးမှုတွေလုပ်ခဲ့ပါတယ်။ဒီပဋိပက္ခတွေအတွင်းကြောက်မဲဒေသခံတွေဘလောက်အများကြီးဖန်ဆီးခံထားရလဲ။ဘာကြောင့်အခုလိုမျိုးဖန်ဆီးခံရတာလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော် ဒုနာနာနောက်ဝင်ဆက်ထားပါရယ်လက်ရှိမှာဆိုရင်ရှမ်းပြည်ကြောက်မဲခိုင်အတွင်ကအယက်တာတိရခံတချို့ကို ASSSA နဲ့ဆက်ဆက်ပတ်တက်တဲ့သူဆိုပြီးတော့ SSPSA ကဖန်းစီမှုတွေပြုလုပ်နေတယ်လို့သိရင်ကြည်ပါရယ်ဧပြီလ29ရက်နေ့နဲ့30ရက်နေ့နယက်တာကာလအတွင်းမှာကြောက်မဲမြို့နယ်နောင်ပင်းကြီးရွာအုပ်စုဖက်မှာရှိတဲ့တိရခံတွေကို SSPSA တပ်ဖွဲ့ကလာရောက်ဖန်းစီသွားတဲ့အကြောင်း ဒေတာကအမျိုးသားတူကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်လာဖားနဲ့တူရတော့ SB တပ်ဖွဲ့ကဖြစ်တယ်လို့ကျွန်တော်တို့တိထားရတယ်ဗျခန်းခံတော်ရတဲ့တူတွေကြတော့လေ ACF နဲ့ပတ်တလို့ဆိုပြဖမ်းတော့တာ啊ဗျအခုတီးရတယ်လို့တော့အမျိုးသမီးအပါဝင်ပင်းဖန့်ကျွာတကြီးအပေါင်းဝင်တောင်ရဖမ်းခံထားရတယ်ဗျတခြားရွာကလည်းဖမ်းခံရတာတွေလည်းရှိနေတယ်ပင်းထွက်ကျွာကနေဖမ်းဆီးခံရတဲ့တူတွေဟာ ရွာတကြီးအပါဝင်အသက်40ဝန်းကျင်ရှိတဲ့ပါနန်းအင်းနဲ့အမီမတိရတိတဲ့နောက်ထပ်အမျိုးသားတဦးလဲဖန်ဆီးခေါ်ဆောင်တွားရတဲ့အကြောင်းဒီတတ်ခန့်တွေကပြောပါတယ်။ထို့အပြင်ဝမ်ထမ်ကောင်ကြီးယွာမာနီနဲ့ပါနန်းခိုရဲ့ဒါဖြစ်သူကိုလဲလာရောက်ဖန်ဆီးတွားတယ်လို့ဒီတတ်ခန့်အမျိုးသမီးတဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။ ဖန်စ <laughs> ီခန့်ရတဲ့သူတွေကိုပဲနေရာမှာခေါ်တော့လဲဆိုတော့ကိုမတရားသေးဘူးကျန်နေတဲ့မိသားစုဝင်တွေရောတခြားတဲ့ဓာတ်ခံတွေရောသူတို့ကိုယ်ပတ်ထပ်လာဖမ်းမစလို့ထွက်ပြေးနေကြတာတွေလည်းရှိတယ်။အခုမှဆိုရင်တော့နောင်ပင်းကျွရအုပ်စုမှရှိတဲ့ပိန်ထော်ကျွာတောင်ထစ်ကျွာခံခိုင်းကျွာနမခင်ကျွာ နာအ an ော mm ်ရ hmm. nah ွာနာကန်ရွာနဲ့ခိုင်စင်ကြီးရွာတို့တီ SSPP SSA တပ်သားတွေကဝင်ရောက်နေတယ်လို့တင်ပြရပါတယ်။အဲ့ဒီလိုတည်တဲ့ခံတွေကိုဖမ်းဆီးခံရတာတွေနဲ့ပတ်သက်ပြီးတော့တိရအတွင်က SSPP SSA တာဝန်ရှိသူကိုစစ်တွေမြင်းမြန်နဲ့အခါမှာတော့အိန္ဒိုးရက်ဆောက်လမ်းကြောင်းတစ်လျှောက်မှာ SSPP SSA ကိုမိုင်းဆွဲတိုက်ခိုက်မှုဘဝဝင်ပတ်သက်မှုရှိမရှိဆိုတဲ့အကြောင်းကိုစစ်စီမြင်းမြန်လူတွေအတွက် ကိုယူတာဖြစ်တယ်လို့ data အတွင်းက SSPP SSA တဝေရှိသူတဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါဗျာတီတီယောသိဒီမတ်ဆောင်းမမေးခွန်းပေါ်ပေါ်ကျနေနေဘယ်လိုမျိုးလျှောနေနေမသိနားအန်ဟောခါငင်းတန်းဒေါက်တောခလေး300ခါလေး300နဲ့အန်ဟန်းမတ်နဲ့ဟန်ပွန်းအတိအကျစမ်းနမ်းနေပါအခုမြေပြင်အခြေအနေကတော်တော်ရှုပ်ထွေးနေတယ် ကျွန်တော်တို့တတတတဖွဲ့တွေကိုမိုက်ဆွဲတိုက်ခိုက်မှုတွေလဲခတ်ဆိုက်ဆိုက်ရှိလာတယ်တို့တို့ကိုတိုင်လဲ RC SSSSA နဲ့နီးစက်ကြတယ်တို့ကျွန်တော်တို့ဟုတ်တင်းရထားတယ်ခုလဲဖမ်းဆီးလာလာမဟုတ်ပါဘူးစစ်စေးမြင်းမြတ်ဖို့တက်ခေါ်ထားယုံပါကြာပြင်းလက်ရှိမှာဆိုရင်ဖမ်းဆီးခေါ်ဆောင်ခံထားရတဲ့သူစုစုပေါင်း၃လေးရောက်တာရှိနေပြီတော့လူဦးရေဆယ်နဲ့ချီဖမ်းဆီးခေါ်ဆောင်ထားတာမဟုတ်တဲ့အကြောင်းဒေတာတွင် SSPSSSA တာဝန်ရှိသူကစက်ပြောပါတယ် एप्लला 29ရဲ့နေ့မှာရှံပီမြောက်ပိုင်းကြောက်မဲမြို့နယ်နဲ့တောင်ပိုင်းရေဆောက်မြို့လမ်းကြောင်း CD မုံနုံနှမ်းလမ်းဆားရဲလမ်းကြောင်းတွေမှာ ASSS SSA တက်ဖွဲ့က SSPP ကိုပုံစင်ပုံစဲတိုက်ခိုက်မှုငါးကြိမ်ထပ်မံရပြုလုပ်ခဲ့တဲ့အကြောင်းကို SSPP SSA ရဲ့တည်င်းစာမျက်နှာဖြစ်တဲ့ SSPP info ကနေလဲထုတ်ပြန်ထားပါတယ်ရှင် စစ်တပ်ကနိုင်ငံအာဏာကိုကြောပြောင်းသိမ်းယူတဲ့နှစ်နှစ်ကျော်ကာလအတွင်းဒီမိုကရေစီရေလိုလာသူနဲ့စစ်တပ်လူလာသူအုပ်စုနှစ်စုကအယက်သား၈000ကျော်အထီးတက်ဖြတ်ခဲ့ကြပါ रे အသင်းစိတ်ကိုယ်ရောတန်လွင်တိုင်းသတင်းဌာနကခရစ်စတီနာကတင်ပြပို့ထားပါ रे နိုင်ငံရေးစိတ်ဓာတ်များကုန်ကြီးဆောင်ရှောက်ရေးအတင်းအေအေပီပီရဲ့အချက်လက်တွေရဆက်တအာနာတိမ့်မှုကိုစန့်ညင်ခဲ့ကြတဲ့ဒီမိုကရေစီရေလှုပ်ရှားသူတွေနဲ့အရသာပြည်သူ3450ကျော်တက်ဖြတ်ခံခဲ့ရတာပါအဲ့ဒီတက်ဖြတ်ခံခဲ့ရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးအေအေပီပီထုတ်ပြန်ချက်ကိုတာဝန်တိုင်းကဆစ်စစ်ကြည့်ရမှာတော့ဆက်တအာနာတိမ့်မှုကိုစန့်ခြင်းနဲ့ဆန္ဒပြပွဲတွေမှာဖြုတ်ခွင်းခံရတာဆစ်ကျောရေးမှာအသက်ခံရတာကိုထိလိုက်ရောက်နှိမ့်စတာတေရန်ပေးတာတွေအပြင် လေချောင်းတိုက်ခတ်ခံရတာလက်လက်ကြီးထိမှန်တာနဲ့ဘုံပေါက်ကြဲတာတွေလည်းဖြစ်ခဲ့ပါဗျာဒါအပြင်ဆေးရိပ်ပြင်းထန်တဲ့ဒေသတွေမှာကောင်းဖြတ်တာတစကံနဲ့လူသားတိုင်းအဖြစ်ဖန်ခေါ်သွားတာအတင်းအဓမ္မလုသွားပြီးစိတ်ခိုင်းတာမြေမြုံမိုင်းနေမိတာအရှင်လက်လက်မိရှုခံရတာအဓမ္မပြုကျင့်ခံရတာတွေနဲ့ရင်မောင်းရင်အဖြစ်ခံရတာစတဲ့ဖြစ်စဉ်တွေလည်းပါဝင်ပါတယ်စက်ကောင်စီကတော့သူတို့အာနာတင်းယူတဲ့2020ခုနှစ်ဖေဖော်ဝါရီလတရနေ့ကစပြီး အခုနှစ်မတ်လလဲအဲ့ဒီ PDF တွေရဲ့တိုက်ခိုက်မှုကြောင့်တေဆုံးခဲ့ရတဲ့အယသ4640ကျော်ရှိခဲ့တယ်လို့ပြောဆိုထားပါဗျ။စကိုင်းတိုင်းဒေသခံပြည်သူတို့ကတော့လက်တလုံးမှလူသားတိုင်းလှုပ်ပြီးတက်ဖြက်ခံထားရတဲ့အယသ၅ဦးရှိတယ်လို့စစ်တပ်စစ်ဆေးရေးခိတ်တွေမှာလမ်းသွာလမ်းလာအမျိုးသမီးတွေကိုဖမ်းဆီးပြီးမဖွဲမများလှုပ်တာတွေရှိတယ်လို့တာဝန်ကျိုင်းကိုပြောပါဗျ။လက်တလုံးဖြစ်လာတာပေါ့နော်လက်တလုံးဖြစ်လာတာကကျွန်တော်တို့စလင်းကြီးနယ်ဘက်ပေါ့နော် တလင်းကြီးမှာလာလူလာတိုင်းကလှုပ်ပြီးတော့ကျွန်တော်လူငါးယောက်ကိုပေါ့နော်တတ်ထက်သွားတယ်။တော့ဒီကျွန်တော်ဟိုပါပေါ့နော်ကောင်းတော့အဲအဲကောင်းချက်တယ်။အဲနောက်ပြီးတော့တနန်းနယ်ဒီတိုင်းတိပစ်သွားတယ်ပေါ့နော်။အဲလိုမျိုးတတ်သွားတာမျိုးရှိတယ်။အဲနောက်ပြီးတော့ကျွန်တော်တို့ဟိုပါနာပေါ့နော်။ဒီချောင်းဦးပေါ့နော်ဒီကျွန်တော်ကဟိုပါချောင်းလမ်းဟိုပါဆက်လက်ကြီးပေါ့နော်။အဲမှကကြတော့ဒီလမ်းသွာလမ်းလာ လုံးဒမီရောပေါ့เนาะဒါတို့ဒီတော့ဖမ်းပြီးတော့ဒီဖွင့်မရရေလောက်တော့ပေါ့เนาะဒီသူတို့ဘယ်လိုကြီးတည်ဆိုလဲဆိုရင်အမရင်းကျင်းတာမျိုးရှိတယ်တော့နောက်ပြီးတော့ကျွန်တော်တို့ဒီသောင်းသားတဝိုင်းမှာတော့ဒီကော်မလေးတွေကိုဖမ်းပြီးတော့ဒါတော့တို့ဒီအင်ကြီးတွေဆိုပြတော့နိုင်နေခိုင်းတာလို့ပါလို့ပေါ့เนาะအဲ့လိုမျိုးတွေတူလို့မျိုးတွေတော့ရှိတယ်ဗျတိုင်းရင်သားဒေတာဖြစ်တဲ့ ကရင်ဤပြည်နယ်မှာလေအရသာတွေကိုဖမ်းဆီးတက်ဖြတ်တဲ့ဖြစ်စဉ်အများဆုံးဖြစ်နေပြီးမိသားစုလိုက်တက်ဖြတ်ခံရမှုကအစိုးရဆောင်လူခွင်ကြီးချိုးဖောက်မှုဖြစ်တယ်လို့ကရင်ဤလူခွင်ကြီးအဖွဲ့ဒါရိုက်တာဦးပညာကတာဝန်တိုင်းကိုပြောပါရစေ။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါရစေ။ ဒီစီစဉ်ကိုတော့နေ့စင်မြမဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြရတဲ့အတွက်ကျေးဇူးတင်ပါရရှင်။